ဒီ site 1.1 1.3 လက်မှာပေါ့ okay နှစ်ခုလုပ်လို့ရတယ် file เนี่ยအသစ်ခေါ်ပြီးတော့အဲ့စာမျက်နှာလေးကိုထည့်လို့ရတယ်လို့ဒီ C ဆိုတဲ့ crop เนาะ crop နဲ့လေ 1.1 1.3 resolution က300ပဲเนาะဟုတ်တော့မဲ့300ပဲထားเนาะ okay အဲ့လိုရေးပြီးရင် enter ခောက်ရလားဟုတ်ဟုတ်တယ် enter ခောက်ရတာဒါ ratio ချိန်တာပေါ့เนาะချိန်ရဲ့သူကဘာဖြစ်မလဲဆိုရင် site ကလုံးဝမပြတ်သွားဘူးဒီ ratio တိုင်းဝင်သွားတာ1.1 1.3 ထဲမှာပဲသူကရှိနေတာဒီလိုကျွန်တော်တို့အချင်းကျယ်လုပ်နေတာမဟုတ်ဘူးเนาะအဲ့ဒီမုံတပုံစလုပ်မယ်ဆိုရင်ခေါင်းကိုကျွန်တော်ဒီနေရာလောက်ထိပဲ space ကိုလွတ်ပေးရတယ်အရင်သွားလွတ်เสียမလို့အရန်ဆိုလည်းများသွားလိမ့်မယ်ဒါ normal adjust လုပ်ရင်ဒီလောက်ပဲ space ကကစားတယ်ရက်ပို့ပြီးတော့မလို့ဒီနှစ်ခုကတော့ပုံမှန်ဆက်နေရမှာပေါ့နော် okay ရင်ဘတ်ဒီနေရာမှာကြတော့ဒီလောက်ဖြတ်ရင်ရတယ်ဒီအောက်ထိမလို့เนาะပြီးရင်တော့ under ခောက်ရင်ခောက်ပေါ့နော်မခောက်ရင် click နှစ်ချက်နှိပ်လိုက်ရတာ okay ဒီနေရာရောက်ပြီဒီလောက်လွတ်ရင်ရပါတော့ okay ပြီးရင်တော့နောက်ကတော့အပြပြင်းမှဖြစ်မှာတခြားဟိုကျွန်တော်တို့ပုံနေနဲ့ရှုပ်နေတဲ့ background တွေလည်းဖြစ်နိုင်တာပဲကျိုးလိုက်စင်ပုံတွေဆိုအဲ့တော့ဘာလုပ်ရမလဲဆိုတော့အရင်ဆုံးဒီဟာလေးတစ်ခုတော့ခွဲထားလိုက်မယ် control G နဲ့ဒါကလစ်နှစ်ချက်ထောက်လိုက်ရင်ဒါမျိုးစာရေးတဲ့ဥစ္စာပေါ်လာလိမ့်မယ်နော်ငိမ့်နေပါရေးလို့ရကြိုက်တာမှတ်လို့ရတယ်လို့ရှိရင် right click ထောက်ပြီးလို့ရှိရင်တော့ဒီအောက်မှာဒီ layer တစ်ခုချင်းစီအတွက်ကာလာတွေပေးလို့ရတယ်တတ်မှတ်လို့ရတယ်အရောင်လေးနော်ပြီးရင်တော့ဒီကနေစပြီးတော့ swim ပန်တူးနဲ့တော့အရင်ဆုံး swim ပေါ့နော်ဆိုရလို့ရှိရင် selection control enter နဲ့ selection ဝင်လိုက်တယ်နော် selection ဝင်တာ control enter နဲ့ဝင်ပြီးလို့ရှိရင်ဘာလုပ်ရလဲဆိုတော့ inverse လုပ်မှာအရင်ဆုံးဟို control G နဲ့ layer တစ်ခုထပ်ခွဲလိုက်မယ် control G နဲ့ခွဲမခွဲ mask အုပ်ပေါ့နော် control G နဲ့ခွဲလိုက်မယ်ဒါပါတော့ okay ဒီမှာဆိုရင် PNG သဘောမျိုးဖြစ်သွားပြီ control G နဲ့ selection ပေးပြီးတော့ control G နှိပ်လိုက်တာနဲ့ PNG သဘောမျိုးဖြစ်သွားပြီရောအဲ့လိုမျိုးဆိုတော့ဒီနောက် background ကိုချိန်လို့ရပြီ okay အဲ့တော့ဒီ background ကိုကျွန်တော်တို့ကအပြချိန်မယ်ဆိုတော့ဒီ foreground color တွေကနေယူဟိုပုံမှန်ဆိုရင် color code တွေရှိရကွာအပြကိုအရင်တော့ license ပုံတွေဆိုရင်အရင်တင်ခဲ့ရတော့ license ပုံတွေဆိုရင်ဘယ်လို color code နဲ့ချိန်ရမယ်ဆိုတာမျိုးရှိတယ်အဲ့လိုမျိုးပေါ့ကိုယ့်ကိုနီးစပ်ဆုံးအပြကိုလည်းယူလို့ရတယ်မယူတတ်ရင်ဒီ shut အနောက်လေးမှာပေါ့နော်056 FD4 ပေါ့နော်ဒါ color code လေးတစ်ခုနော်ဒီ color code မဟုတ်လေနောက်တစ်ခုရှိတယ်007ပြီးရင်6ပေါ့နော်6C7ပေါ့နော်ဒါဟိုအရင်ကအလွတ်ရနေတဲ့ color code လေးနှစ်ခုပေါ့ဒါအပြနဲ့ပတ်သက်ပြီးတော့ license ပုံနဲ့လုပ်ဝင်အားမျိုးနှစ်ခုရှိတယ်တစ်ခုရွေးပြီးသုံးရတယ်အဲ့တော့ဒီထိရပါပြီဒါဆိုရင်ဒီနောက်ခံအပြချင်းပြီးသွားပြီဒါကိုဖြတ်ထုတ်ပြီးသွားပြီဟုတ်တယ်နော်ဟုတ်အဲ့တော့ layer ကိုဒီနှစ်ခုကို control E နဲ့ပေါင်းလိုက်မယ် selection control နဲ့ selection လိုက်မှတ်မယ်တစ်ခုချင်းစီကိုမှတ်ပြီးသွားလို့ရှိရင် control ရဲ့ E ရဲ့ပေါင်းလိုက်မယ်ဒါလေးတစ်ခုရသွားတယ် size ကလည်းခုနចောင်းသားကတ် size ပေါ့နော်ဘယ်လောက်လဲ 1.1 1.3 နော်အဲ့ဒါအောင်မှာ control A ဆိုပြီးတော့တစ်ခုလုံးကို selection ပေးလိုက်မယ် layer ပေါင်းပြီးွားရတယ်ပြီးရင် edit ထဲက stock ကိုယူမယ်နော် edit ထဲက stock မှာ black ပေါ့နော်ဒီအနက်ရောင်လေး okay အဲ့ဒါကို1ထားလိုက်မယ်ဟို2တို့3တို့ဆိုအရန်2သွားမှာဆိုလी
sorry stroke ကို1ပေါ့နော်1ဟိုမှာဟို outside လို့ပေါ့နော် inside เนาะ inside မှာပေါ့နော် okay နောက်ဆိုဒီမှာ stroke ဒီကနေပေါ့နော်ပြမယ်အဲဒီမှာ stroke ပါတယ်ပြီးတော့မှ control order C canvas size ဆိုတာထွက်လာပြီနော် control order C control ရဲ့ order ရဲ့ C ရဲ့နှိပ်လိုက်ရင် canvas size ထွက်လာပြီအဲ့ဒီအချိန်မှာ 0.1 နောက်ဒီမြားတွေအားလုံးထိုးထားရဆိုတာဒီမှာပတ်လေဟိုလားပတ်လေကို 0.1 လို့ပြောတာတကယ်လို့ဒီမြားအပေါ်ဟာကိုနှိပ်လိုက်မယ်ဆိုရင်ဒီအောက်ကိုဆင်းသွားလိမ့်မယ်ဒါဆိုရင်ဒီအောက်ကိုပဲ 0.1 ပေးမယ်လို့ပြောတာနော်ဒါဆိုရင် normal အကုန်လုံးပေါ့နော်ထားပါတော့အကုန်လုံးကိုပေးမှာပြီးရင်အဲ့တစ်ခုချင်းကိုသင်ပြမယ်ဒီ 0.1 ကို background ကအဖြူအောင်ထားမယ်နော်အဖြူအောင်ထားလိုက်မယ် okay နှိပ်လိုက်မှာဒါမျိုးဖြစ်သွားတယ်နော်နောက်ကဒီမှာအဖြူပေါ့နော်အဖြူအောင်တစ်ခုထည့်ထားလိုက်လေယာ new layer တစ်ခုခေါ်ပြီးတော့ control ရဲ့ bus page ပေါ့နော်အဖြူအောင်လေး okay ဒီအနေထားရောက်သွားပြီ selection မှတ်ပြီးတော့ control E နဲ့ပေါင်းထားလိုက်ရတယ်နော်ပြီးတော့နောက်တစ်ခု control A ခုနကတော့ stock ကိုရွေးမယ် edit ထဲက stock ကိုရွေးပြီးလို့ရှိရင်အနက်ပဲ1ထားလိုက်မယ် inside ပေါ့နော်အတွင်းထဲပဲအဲဆိုရင်တော့ဒီအထိဆို license model ဝင်ပြီးသွားပြီ license ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာစီဟိုစာရွက်လေးရှိတယ်တချို့ဆို process ဆိုပြီးတော့ A4 ပေါ့နော် A4 အဖြူရောင်ပေါ့နော်ဓာတ်ပုံသားလေးအဲ့လိုမျိုးရောင်းနေပေါ့နော် process ဆိုလဲ process အမှ resolution က2မိုင်းရမယ်အခုနောက်တော့ကျွန်တော်တို့ထားခဲ့တဲ့ဓာတ်ပုံမှာထားခဲ့တဲ့ resolution က300အဲ့တော့အခုခေါ်တဲ့ page က resolution ကလည်း300ပဲဖြစ်ရမယ်အဲ့တော့အဲ့300နှစ်ခုတူမှဒီ size ကသွားမှန်တာအဲ့300နှစ်ခုမတူဘူးဆိုရင် size မမှန်တော့စီယဝိုင်းကြီးမှာ RGB ခဏပြောင်းထားဓာတ်ပုံဆို RGB လေအဲ့ resolution 300ကနေမတူဘူးဆိုတာနဲ့ဟိုဘက်နဲ့ထားမတူဘူးဆိုတာနဲ့ size လုံးဝမမှန်တော့ဘူးအဲ့တော့300ပဲထားမယ် create နှိပ်လိုက်ဒါ full system မှာစီရပါတော့ F ကိုနှစ်ချက်နှိပ်တယ်ပြင်ဒီကနေဒီဆွဲထည့်မယ်ပြီးလို့ရှိရင်နော် order ဖိပြီးတော့ဒီမှာဒီလိုပွားမယ် order ဖိပြီးတော့နောက်တစ်ပုံထပ်ပွားမယ်ဒါဆိုရင်တော့3ပုံဖြစ်သွားတယ် okay အဲ့တော့ layer လဲ3ခု꿰သွားလိမ့်မယ်နော်3ပုံဖြစ်သွားပြီအဲ့တော့3ခုလုံးကို selection ကိုတစ်ခု control ဖိပြီးတော့ဒီလို selection line မှတ်မယ်မှတ်ပြီးလို့ရှိရင်တော့ order ဖိပြီးတော့ဒီအောက်ကိုရှစ်လေးဖိပြီးတော့ order နဲ့ရှစ်နဲ့ဖိပြီးတော့ထပ်ပြီးတော့ဆွဲချနော် order နဲ့ရှင်းနဲ့ဖိပြီးတော့ထပ်ပြီးဆွဲချလိုက်မယ်ဆိုရင်တညီလေးဖြစ်သွားတယ် order နဲ့ပဲဆွဲချမယ်ဆိုရင်တော့မညီဘူးပေါ့နော်ရှစ်ခံလိုက်တော့သူ့ရဲ့တပြေးတဲ့ဆွဲချပြီးတော့ဖြစ်သွားလိမ့်မယ်ဒီမှာလဲ line လေးတွေပါနေလိမ့် okay ဒါဆိုရင်တော့ print ထုတ်ပြီးလို့ရှိရင်ကကြီးလေးနဲ့ညက်တာဖြစ်ဖြစ်ကတ်တာနဲ့ဓာတ်နဲ့ဖြတ်တာဖြစ်ဖြစ်လုပ်လို့ရတယ်ဒီကြီးနားလဲနော်ဟုတ်ပြီးတော့